ရမိုက်တယ်ဟောနော်ဒီကားဆရိုက်မယ်ဆိုတော့ဟိုအရင်ပြတော့ဒီကားဆရိုက်မယ်ဆိုကြတဲ့ရောဒီကားရိုက်နေတဲ့အချိန်မှာရောဟိုကိုရီမျက်စိရှိတယ်ဆိုတဲ့အခါကျတော့ရအဲ့အချိန်เนี่ยကြွေခဲ့ရတာဗောနော်သမီးနေနေကလေပညာရှင်မဟုတ်တဲ့ခါကျဝိုင်းတိရုပ်ဆောင်ယူအဲ့လိုမဝေဖန်မပြောရဲဘူးဗောနော်အဲ့မတေးကြတခုကတော့နှစ်ယောက်လုံးအရန်သဘောကျတယ်ဒီကားမှာအရန်မိုက်တယ်နှစ်ယောက်လုံးမဟုတ်သုံးယောက်လုံးပေါ့ကိုကိုကြီးလည်းပါဟုတ်ဟုတ်အာဒီကားကြီးယုံတင်လို့ရှိရင်လည်းဒီရန်သူကားကြီးကိုလာပြီးတော့ကြီးစုပေးကြပါအပေးကြပါလို့ဟိုရှင်စိန်ဦးရဲ့သမီးတယောက်အနေနဲ့ကိုစားပြောချင်ပါတယ်ဟုတ်ဟုတ်တော်တော်ကြောက်ရရကောင်းလို့မိမゆったくやら世界とでもね、かっこえらいでたもんはこわゆるみめよめディディアンかっばあんかっばたまざおぞ、なごだいめよまどわれめめがおまなりきんねえぞ、まにやばおんのうしえかっにゃんにゃんめいまれかသူကြတော့လို့ပြောလို့ဟာစံပြေလေးကမြုပ်ထားလေးရှိရခါကြတော့ပေါ်လိုက်တယ်လို့ဖြစ်မှာဆိုလို့အဲကားကိုလာကြည့်ကြပါကြည့်ပြီးတော့မှနောက်ပိုင်းမှာလှည့်ထားရေးအများကြီးပါတယ်ဆိုတဲ့ခါကြတော့ဟိုဒီခုံစားနဲ့စောင့်ကြည့်ပါတော့